မင်္ဂလာပါရှင်ကျမတို့ဖူးဤနယ်ပါဒီဗီယိုမြန်တန်းကြတဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်မြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်တနင်္သာရီတိုင်းပလောမြို့နယ်ပြည်သက်ကြီးရွာကိုအင်အား30ကျော်စစ်ကောင်စီစစ်ကြောင်းနဲ့ဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့စက်တင်ဘာလ17ရက်မနက်အစောပိုင်းကနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ကာကွယ်ရေးဖွဲ့ရဲ့ထုတ်ပြန်ချက်အရသိရပါတယ်တိုက်ပွဲဖြစ်နေချိန်အတွင်းစစ်ကောင်စီတပ်သားတွေကပြည်ထက်ကြီးရွာအတွင်းမှာရှိတဲ့ဒေသခံနေအိမ်တွေကိုဝင်ရောက်မှွေနှောက်ရှာဖွေပြီးနေအိမ်အတွင်းကအသုံးဆောင်ပစ္စည်းတွေအဝတ်အထည်တွေအစားအသောက်ပစ္စည်းတွေနဲ့တံမိုးကြီးပစ္စည်းတွေကိုယူဆောင်သွားခဲ့ပြီးတော့နေအိမ်တွေကိုမီးရှို့ဖျက်ဆီးပြီးအရသားတယောက်ကိုလည်းပြစ်ခတ်တပ်ဖြတ်ခဲ့တယ်လို့ဆိုပါတယ်တိုက်ပွဲဖြစ်ပွားချိန်6နာရီကျော်အထိရှိခဲ့ပြီးတိုက်ပွဲအတွင်းမှာစစ်ကောင်စီတပ်ဘက်ကလက်နက်ကြီးတွေအပြင်ရေတပ်ကပါအမြောက်ပစ်ကူတွေနဲ့ပြစ်ခတ်ခဲ့ပြီးတော့နေ့လယ်12နာရီဝန်းကျင်လောက်မှာစစ်ကောင်စီတပ်ကပြည်ထက်ကြီးရွာကနေပြန်ဆုတ်သွားပြီးပြည်ထက်ရွာသားတချို့ကိုလည်းဖမ်းဆီးခေါ်ဆောင်သွားခဲ့တယ်လို့ဗိတ်ခရိုင်တပ်ရင်း1သတင်းနဲ့ပြန်ကြားတဲ့တာဝန်ခံကိုအာနုကပြောပါရရှင်မြန်မာနိုင်ငံနေရာအနှံ့အပြားမှာရှိတဲ့ထောင်အသီးသီးကနိုင်ငံရေးအကျဉ်းသားတွေကိုထောင်ဝင်စာပေးပို့ဖို့ကန့်သက်ချက်တွေရှိနေတာကြောင့်အခက်အခဲတွေဖြစ်နေတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်ကနေသိရပါဗျ။အကျဉ်းသားတွေကိုထောင်ဝင်စာပေးပို့ဖို့အတွက်မိသားစုဝင်ဖြစ်မှရတာတွေအိမ်ထောင်စုစီအားပါမရမယ်ဆိုတဲ့ကန့်သက်ချက်တွေကြောင့်ကိုယ်တိုင်ထောင်ဝင်စာပို့ဖို့ခက်ခဲနေတာပါ။ဒါကြောင့်မိသားစုဝင်တွေပို့ပေးလို့ရတဲ့သူတွေကိုသာပို့ပေးရတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်ရဲ့တာဝန်ရှိသူတစ်ယောက်ကပြောပါဗျ။အဲ့ဒီအပြင်နိုင်ငံရေးအကျဉ်းသားအများပြားရှိနေတဲ့အတွက်လူတိုင်းကိုကူညီဖို့ခက်ခဲနေပြီးမိသားစုကမထောက်ပံ့နိုင်တဲ့သူတွေနဲ့အရေးတကြီးလိုအပ်နေတဲ့သူတွေကိုသာဦးစားပေးအနေနဲ့ကူညီပေးနေရတယ်လို့လည်းဆိုပါတယ်။မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်ဟာမြန်မာနိုင်ငံအနှံ့မှာရှိတဲ့2018ခုကနိုင်ငံရေးအကျဉ်းသားတွေကိုကူညီပေးခဲ့ပြီးဆက်သွယ်အကူအညီတောင်းခံလာသူတွေကိုလည်းစီစစ်ပြီးကူညီပေးနေတယ်လို့သိရပါတယ်ရှင်။စစ်ကောင်စီစစ်ကြောင်းကြောင့်ကရင်ပြည်နယ်ကစစ်ပေးရှောင်တွေထပ်ဆင့်စစ်ရှောင်နေကြရပါတယ်။ဒီသတင်းကိုတော့ထပ်အောင်ပေးပို့ထားပါရစေ။ KNB နဲ့ဒီမော့ဆူဘက်ကနေဖူဆိုမြို့နယ်ဘက်ကိုအာရှလမ်းမကြီးတိုင်းစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်တွေကြောင့်ဖူဆိုမြို့နယ်ရှေ့ဘက်ချမ်းမှာရှိတဲ့စစ်ပေးရှောင်တွေဟာထပ်ပြီးနေရရွှေ့ပြောင်းနေရတယ်လို့ဒေသခံတွေလည်းတိတ်ရှောင်နေရပါတယ်။မိုးကလာဖြစ်တာကြောင့်သွားလာရခက်ခဲတယ်လို့အမိုးကလိုအပ်ချက်တွေနဲ့ရိတ်ခါလမ်းကြောင်းပိတ်ဆို့ထားတာတွေကြောင့်ဆာနယ်ရိတ်ခါခက်ခဲတွေကလည်းရှိနေတယ်လို့ကင်းနီပြည်ကြာကာလအုပ်ချုပ်ရေးကောင်စီအတွင်းမှနှစ်ကပြောပါတယ်။ဟိုဒီအမိုးအကာတွေနည်းနည်းတော့လိုအပ်ချက်ရှိတဲ့ဇာတိကြီးအရင်ခုနတော့လိုအပ်ချက်ကြီးကြီးကြတော့လေနော်။အမိုးကလည်းအရင်တော့လည်းဝယ်နေချာအလုံးမဟုတ်ဘူးဖြစ်တဲ့နောက်ဒီတော့ကတော့အရင်တော့3,000လို့ကြားတဲ့အချိန်မှာအရင်တော့ဒီ3,000ကပေါ့နော်။အဲ့တော့ကြာအချိန်မှာအခုချိန်မှာတော့3,800ကျပ်တောင်းအဖြစ်တော့ဟာရှိတယ်နော်လာလာလည်းဒီလိုတည်းတော့မဟုတ်ဆိုတော့လည်းဒီပိတ်ချလိုက်တော့ဒီဝယ်ဖို့တော့ချင်းနေရှိလာတာရှိတော့ပါနော်အဲ့ဒီခုရတော့ဒီနည်းပါဝါနော်ဆပ်ပတ်တော့ပို့တော့အရာဟိုစားရည်ခါလေးဒီနော်ရှိွားပေါ့နော်တော်တဲ့တော့ပြန်မစားရှိွားနေအဲ့တော့အချိန်ဒီတော့ဟိုကြာရှိတာရှိတော့အဲ့ဒါဆိုခါရောဟိုစီဗီဆောင်တဲ့ပိုင်းနည်းနည်းဒါကဟိုနည်းနည်းချက်တယ်တော့ပေါ့နော်စီဗီဆောင်တော့နည်းနည်းကိုဆူလို့ပါဟုတ်စစ်ကောင်စီစစ်ကြောင်းထိုးနေတာကြောင့်အဲ့ဒီဒေသမှာတိုက်ပွဲတွေကနေတိုင်းရှိနေတယ်လို့စစ်ရေးကလည်းဆက်လက်တင်းမာနေပါတယ်စစ်ကောင်စီအနေနဲ့ကင်းနီပြည်နယ်အတွင်းပြည့်ရွှဲနေတဲ့သူတို့ရဲ့အုပ်ချုပ်ရေးရန်တရားကိုပြန်ပြီးတိဆောက်လိုတာကြောင့်အခုလိုမျိုးထိုးစစ်ဆင်နေတာဖြစ်တယ်လို့ကင်းနီပြည်ကြားကလည်းအုပ်ချုပ်ရေးကောင်စီဘက်ကပြောပါတယ်အုပ်ချုပ်ရေးကောင်စီအနေနဲ့ကတော့တိမ်းရှောင်နေသူတွေကိုကူညီပေးနိုင်ရေးအတွက်ဖွဲ့စည်းတည်တည်နဲ့ချိတ်ဆက်ဆောင်ရွက်နေတယ်လို့ဆိုပါတယ်အဲ့ကျွန်တော်တို့ကတော့လည်းဆိုကြတော့လေဒီအဒီမှာရှိနေတဲ့ဒီတစ်ဖက်ရလုံဆောင်ရေးရဟိုအစီအကွက်ရဲ့ဒီလုံဆောင်ရေးချက်ကိုအခြေခံပြီးတော့မှအဲကျွန်တော်တို့ကတော့ဒီဘက်ဒီသာလရေးခါနဲ့တချို့ဘောနော်ဒီနေရာတိုင်းကတော့ကျွန်တော်ဖြစ်စေပြီးတော့မှကုပေါင်းဆောင်ရွက်နေတာရှိတယ်လို့ဆက်ပြီးတော့မှလုပ်ဆောင်ရရှိပါလျာကဒီပူဆိုချစ်ချမ်းမကောက်ဘောနော်ပူဆိုရဲ့ဒီတချို့စစ်တမ်းထုတ်နေမှာအဲ့တော့ဆက်ကုန်လေအဲ့ဒီဟာနဲ့ပထမဦးပေါ့နော်အဲဒီလိုမျိုးကတော့ဒီတော့မှပြည်ရာဖြစ်စေမအောင်လဲဒီအချက်လက်တွေကိုလည်းဒီတော့မှကိုနေကိုတူအပ်တဲ့အစီအမံတွေကိုဆက်ပြီးတော့မှလုပ်ဆောင်ပေးနေတာရှိပါလေဟုတ်ခုကတွန်းလန်စေပြင်းထန်ဆုံးပြည်နယ်တွေကခုဖြစ်တဲ့ KNI မှာတိုက်ပွဲတွေနေရာအနှံ့ရှိနေတာဖြစ်ပြီးစစ်ပေးရှောင်ဦးရေကလည်းနှစ်သိန်းခွဲထက်မနည်းရှိနေတာပါဒါကြောင့်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေရရှိဖို့ကအရေးတကြီးလိုအပ်နေတာလည်းဖြစ်ပါတယ်ကျွန်တော်ထပ်အောင်ပါ
စကိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းကစစ်ဘေးရှောင်တွေနဲ့ CDM ဆရာဆရာမတွေကိုလူသားချင်းစာနာကူညီရေးအဖွဲ့ကစာနယ်ရိက္ခာနဲ့ငွေကြေးတွေကူညီထောက်ပံ့ပေးခဲ့တယ်လို့သိရပါတယ်။စက်တင်ဘာလ10ရက်မှာတင်သားကြီးရွာအုပ်စုကစစ်ဘေးရှောင်အင်အားစု38စုနဲ့မြို့နယ်တောင်ပိုင်းကခက်ခဲနေတဲ့ CDM ဆရာဆရာမအယောက်30ကိုကူညီထောက်ပံ့ပေးခဲ့တာလို့ဆိုပါတယ်။ပြည်ပကမြန်မာတွေရဲ့အကူအညီတွေနဲ့ခွဲဝေထောက်ပံ့ပေးခဲ့တာဖြစ်ပြီးအင်အားစု38စုစာအတွက်ဆန်38တင် CDM ဆရာဆရာမတွေကိုတဦးကို9000နှုန်းနဲ့အယောက်30ကိုထောက်ပံ့ပေးခဲ့တာလို့ကလေးမြို့နယ်ကစစ်ဘေးရှောင်တွေကိုကူညီပေးနေတဲ့ကိုသူရင်ကပြောပါတယ်။လက်ရှိကလေးမြို့နယ်မှာစစ်ဘေးရှောင်အရေအတွက်တိုးလာပြီးကုန်စည်နှုန်းကြီးမြင့်မှုနဲ့စံစည်းစီစည်းကြီးမြင့်လာတဲ့ကြောင့်စစ်ရှောင်တွေမှာအခက်အခဲတွေဖြစ်နေပြီးတော့အခုအညီတွေဆက်လက်လိုအပ်နေစေဖြစ်တယ်လို့ဆိုပါတယ်။ကလေးမြို့နယ်တောင်ပိုင်းမှာစစ်ဘေးရှောင်စခန်း10ခုကျော်ရှိပြီးစစ်ဘေးရှောင်ဥယျာဉ်3000ကျော်နေထိုင်တယ်လို့စစ်ဘေးရှောင်ကူညီနေသူတွေရဲ့မှတ်တမ်းတွေအရသိရပါတယ်ရှင်။ဒီဗီယိုမြင်တမ်းကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာပါ။ကြည့်ရှုနားဆင်ပေးကြတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။ကျမကတော့ဖူးဤနယ်ပါ။